အခုရေထဲမှာမြင်နေရတဲ့အကောင်ကတော့တမင်နဲ့အနှဲငယ်ဆင်တူတဲ့အတလုံးလို့ခေါ်တဲ့တောစိတ်တစ်မျိုးပါကုန်းပေါ်မှာတော့တောခွေးတို့ကသူ့ကိုဝိုင်းထားပါတယ်ရေကနောက်ကျနေတာကြောင့်တောခွေးတွေကရေထဲကိုချက်ချင်းဆင်းမလာရဲသေးပါဘူးရေထဲမှာကမိချောင်းရဲ့အန်တရာယ်ရှိနေနိုင်တယ်လေတောစိတ်လေးကရေလေကောင်မှာကုကရမဲစွာငြိမ်းနေတယ်ကုန်းပေါ်မှာတောခွေးတွေကသူ့ကိုအမဲလိုက်လို့ရေထဲအရဲစွန်ပြီးဆင်းလာခဲ့တာပါတောခွေးတွေကအတွေ့အကြုံချင်းနဲ့ခွေးတီးတစ်ကောင်ကရေထဲမှာအန်တရာယ်ရှိမရှိအရင်စမ်းသပ်တယ်ပြီးတော့စိတ်စီကိုကူးခတ်လာပါတော့တယ်တောခွေးသူနီးရောက်လာတော့စိတ်လေးကကူးခတ်ထွက်ပြေးဖို့ကြိုးစားတယ်ဒါပေမဲ့တောခွေးကသူ့ကိုမိလာပြီးစတင်ကြိုက်ခဲပါတော့တယ်စိတ်ရဲ့ကြောဘက်အပေါ်ပိုင်းတွေကိုပဲကြိုက်မိပါတယ်ရေထဲမှာကူးခတ်နေရတာဖြစ်တဲ့အတွက်စိတ်ကိုတည်စေနိုင်လောက်တဲ့ဒဏ်ရာရအောင်မကိုက်နိုင်သေးပါဘူးအဲ့ဒီမှာညံများတဲ့တောခွေးကဗျူဟာပြောင်းလိုက်ပါတော့တယ်နောက်ကနေလိုက်ကိုက်မနေတော့ပဲစိတ်ရှိကိုရောက်အောင်ကူးခတ်သွားပြီးနရွက်ကိုမလွတ်တမ်းကြိုက်ခဲထားပါတော့တယ်တောခွေးကစိတ်နရွက်ကိုခဲထားရင်းကန်းဆက်ကိုဆွဲခေါ်ပါတယ်စိတ်လေးလည်းမယုံနိုင်တော့ပဲရက်ကန်နဲ့ပါလာပါတော့တယ်ကန်းဆက်ရောက်တော့အသင်းဆောင်နေတဲ့တောခွေးတွေကစိတ်ကိုဝိုင်းဝန်းပြီးကုန်းပေါ်ဆွဲတင်ပါတယ်ကုန်းပေါ်ရောက်သွားတဲ့အချိန်မှာတော့ဆာလောင်နေတဲ့တောခွေးအုပ်ကစိတ်ကိုခြေစုံကန်ကိုက်ဆွဲပြီးစတင်အမဲဖြတ်ပါတော့တယ်မိနစ်နဲ့ငယ်ကြာတဲ့အချိန်မှာတော့တောခွေးအုပ်ကစိတ်ရဲ့ကိုရင်းအင်္ဂါအလုံးကိုစားတော့ပြီးစီးသွားပါပြီတောခွေးအုပ်အတွက်တနတ်ဆိုပေမဲ့စိတ်အတွက်တော့တသက်စာပေးဆက်လိုက်ရပါတော့တယ်